ကျမဗီလိန်ကတော့အမှန်တော့အကုန်လုံးတော်တော်များများကတော့ဗီလိန်တော့ဖြစ်နေရပဲအမေတွေ၃ယောက်လောက်တော့တယောက်တစ်မျိုးစီတော့တိတ်မကောင်းရအောင်တတိယကတော့အများကြီးပဲအဲ့ဒီကွာပေါ့နော်အမလက်ကိုအလိုပါလှုပ်လိုက်တဲ့ဟာတွေပါဆိုလို့ရှိရင်တကယ်လက်အလိရှာသွားတာဒါတွေကတော့အမတ်တရားတော့စင်းနိုင်လို့လို့မှပြောမှဆိုရင်တော့မကုန်ပါဘူးရှိပါတယ်မကတော့စင်းတော့ရောတော့လက်ခံရငယ်ရမြတ်တယ်မဒီမနူးစိတ်လေးရမြတ်ကျမဗီလိန်ဆိုရပြီးဟာပါတော့တိုက်တဲ့သဘောကြောင့်ချောကိုပြိသက်တွေတော်များများလက်ခံနေတာဗီဒီယိုဖြေဦးမှာဆိုတော့ဆိုရင်လည်းပေါ့ဗန့်အနေနဲ့ဆိုပြီးတော့ပြိသက်တွေတိုက်ကြတယ်သဘောကြကြတယ်ဆိုပြီးတော့အဲကြားတယ်ပေါ့เนาะအဲ့တော့လည်းဒါကိုယ့်အတွက်ကကျမဗီလိန်ဆိုတဲ့ဟာတွေကဒီတိုက်တဲ့လေးเนี่ยအမှတ်တရဖြစ်နေပါလေဆိုပြီးတော့ကိုယ့်အကိုကိုကျော်ကျော်တို့ယုံကြည်ရတယ်လည်းပါတယ်ဒါလေးလေးတန်းတို့ယုံကြည်ရပါဘူးအဲ့ဒါလည်းပါတယ်တော့မဟာနေပြီးတော့အမှန်ဆိုရင်ချောကိုဂိုက်တာထက်တယ်ထက်တယ်ဆိုပြီးတော့ပြောတာပြောနေတယ်မဟာနေရိုက်တဲ့လောင်ရဲ့ဒါရဲ့နဲ့မှတော့ဘန်းကဒီနှစ်ကားပဲရှိပြရပါတော့။အဲကျောဒီရိုက်ခဲ့တဲ့စီးတွဲ၁၀တွဲဆိုလို့ရှိရင်၃တွဲပဲဘန်းရိုက်ရတယ်။အဲပိုးဝင်ကပါပိုးဝင်ကပါအင်းရဲ့ဟောတော့ဒီဟာလောင်ရဲ့ဒီကျမရဲ့ဘီ၃ကားပဲရှိပြရ။အဲကျမဘီလိန်ကတော့အမှန်တော့အကုန်လုံးတော်တော်များများကတော့ဘီလိန်တော့ဖြစ်နေရပဲ။အမေတွေ၃ယောက်လောက်တော့တယောက်တစ်မျိုးစီတော့တိတ်မကောင်းရအောင်။ပြောဆောင်ရတာတိတ်သဘောကျလို့လောင်ဒီပင်မတယ်လို့လည်းဒီခါလေးတော့လည်းမမြင်ပါဘူး။လူကတော့အမှန်တော့ကိုကကိုကမပင်ပန်းဘူးရိုက်ခွင့်ရအောင်ရမ်းတက်ကြွတယ်ပေါ့အိမ်ရောက်တော့ဒီလိုပဲဖလက်ပြအောင်အဲ့ဒါလေးတော့ရှိရအောင်အဲကြားတဲ့အပိုင်းမှာနည်းနည်းပါတော့ပြန်ကြည့်ရတာမျိုးရှိရတယ်နော်အခါလေးကျရင်အမတို့ကဒါတရုတ်ဆောင်ပြီးတော်များများမှာဖြစ်တဲ့အရာတော့ဘာလို့လဲပြန်ကြည့်လို့ရှိရင်ကိုကိုအားမလို့အားမရအဲဖြစ်ရတာလေးတော့အများနဲ့တော့ရှိယူနေအမနဲ့ကတော့ရှောက်အဆုံးများတယ်ပေါ့နော်ယူကဒါပထမဆုံးသူ့အတွက်ဖြန့်ပတ်လေးဖြစ်တဲ့အခါကျတော့သူရိုက်ကွင်းနဲ့တောင်နည်းနည်းတောင်စိမ့်တလို့တောင်သူ့ဘာဖြစ်သွားတာလေးရှိတာပေါ့နော်ဒါပေမဲ့လည်းသူလည်းအကောင်းဆုံးအများကြီးစိုးစားထားပါတယ်လို့အမလည်းပြောနေများလို့ထားပါတယ်တတိယကတော့အများကြီးပဲအဲ့ဒီကွာပေါ့နော်အမလက်ကိုအလိုဘာလှုပ်လိုက်တဲ့ဟာတွေပါဆိုလို့ရှိရင်တကယ်လက်အလိရှာသွားတာပါဒါတွေကတော့အမတ်တရားတော့စင်းနိုင်လို့လို့မှပြောမှဆိုရင်တော့မကုန်ပါဘူးရှိပါတယ်ဟုတ်ချောရဲ့ဒီမှာဒီလိုဆိုတော့ဟောတလန်းတွဲလေးကိုဟာ application ရအောင်လို့4.5 CD ဟောဗောနော်ဟောဘာရှင်းအပိတ်ကို update လုပ်ပြီးတော့ tissue အပိတ်ကြပါဆိုတော့ဟာ application ကပဲအဲ့ကြည့်ပေးပါလို့မြစ်တိုင်ရဲ့ခံပါလေရှင်အဲ့ဒါမှလည်းတို့ကတစ်ချက်ပို့ပြီးတော့ကောင်းပုံနဲ့တလန်းတွဲလေးကိုပြပြီးရရင်လည်းဖြစ်လို့ပါ